အိမ်အပြန်ပြောင်းဆန်အောင်ကိုချင်းစားရလွန်းလို့ဒီငရဲကိုငါရခဲ့တယ်ဘဝအသစ်တစ်ခုကိုခန္ဓာအဟောင်းတစ်ခုနဲ့ပြန်ဆလို့ဖြစ်မလားအမြစ်ကချွတ်လဲလိုက်တဲ့တစ်ပင်လို့ငါစိတ်ဟာငါအသက်မှာအညွတ်မတက်နိုင်ငါရှောက်မယ်ပလဲရတနာလမ်းကလေးစီကနေတန်တရားတစ်ဖက်စွန်းအထိလာရောက်မောမှောင်နေတဲ့ငါစိတ်ဟာအရိတ်ကြလို့ငါတရေဖနက်ကညှော်နှက်ဟာလမ်းဘေးဝဲရာကအိမ်တကားတွေကိုခောက်နှိုးတယ်ညနေလာကြီးလာငါညီရဲ့ဟုတ်တယ်ကျွန်တော်အသားဟာညထဲမှာမြုပ်ဝင်နေခဲ့တယ်ကျွန်တော်ဟာညရဲ့ခြေစစ်လက်စစ်ကျဲကလေးတွေတရစ်ရစ်တောက်ပါလို့ဒီညအောင်အရသာမဖြစ်ဘူးလားကိုလူဒီညရဲငါရဲ့အစိတ်ကိုဖိတ်ချလိုက်ရမလားကိုလူတောက်နေစေ secret လုံးရှောက်နေတဲ့လမ်းကိုထိုးချီလိုက်ရမလားကိုလူစိတ်ထဲအညုံမဲဆွဲနေလဲငါခြေထောက်တွေကြောက်ဆောင်လို့ခိုင်မြဲစေငါစီအရောက်ငါအိမ်ကိုဆွဲယူနေတော့မယ်မောင်ဖီလာ